မင်းညာရှင်ပြိုင်ကစားခဲ့တဲ့ဘူတန်ပရီးမီးယားလိပွဲစဉ်ခွန်ရဲ့ပွဲစဉ်တစ်ပွဲဖြစ်အောက်ကျွန်နိုင်ရဲ့ Drag Lion FC တင်ဟာတိုင်းဖြူစီတီ FC တင်နဲ့ရှင်ပြိုင်ကစားသွားခဲ့ပါတယ်အဆိုပါပွဲစဉ်မှာအောက်ကျွန်နိုင်ဟာ Drag Lion FC အတင်ရဲ့အထောင်တိုင်းစစ်နေရာနဲ့ပွဲချက်ပါဝင်လာခဲ့ပါတယ်ဝဲကစားချင်း3မိနစ်မှာပဲအတင်းဖွဲ့ရဲ့ပေးပို့မှုကနေအောင်ကျော်နိုင်အပိုင်ကန်တွင်ခဲ့ပေမဲ့ဘူရမာအာတင်းဖွဲ့ကကွယ်သွားခဲ့ပါတယ်ဝဲကစားချင်း7မိနစ်ရောက်မှတော့ Drag Lion FC တင်းတွဲဦးဆောင်ဖို့ကိုအောင်ကျော်နိုင်ကဘယ်ချင်နဲ့လလပပကန်တွင်သွားခဲ့ပါတယ်ဝဲကစားချင်း16မိနစ်မှာလည်းအောင်ကျော်နိုင်ကလပ်ပါတဲ့ကစားဟန်ဖြင့်လက်ထွက်ပြီးအဝေးကန်ချက်ပြုလုပ်ခဲ့ပေမဲ့ဂူရမာကပ်ပွဲသွားခဲ့ပါတယ်။ပွဲကစားချင်း22မိနစ်မှလည်းအပိုင်ကန်တွင်ခွင့်ရရှိခဲ့ပေမဲ့လွဲချော့သွားခဲ့ပါတယ်။ပွဲကစားချင်း63မိနစ်မှတော့ Drag Lion FC အတင်ပင်နတီရရှိသွားခဲ့ပါတယ်။အဆိုပါပင်နတီကိုအောင်ကျော်နိုင်ကအကောင်းဆုံးအဆုံးသတ်ကအတင်းအတွက်ချစ်ပတ်ဂူတကူပြန်လည်တွင်ယူပေးခဲ့ပါတယ်။နောက်ပိုင်းပွဲကစားချိန်တွင်မှလည်းအောင်ကျော်နိုင်ကဂိုးရနိုင်မဲ့အခွင့်အရေးရရှိခဲ့ပေမဲ့ဂိုးပေါက်နဲ့လွဲချုံနေခဲ့ပါတယ်။အဆိုပါပွဲစဉ်မှာအောင်ကျော်နိုင်ကတွင်ဂူတကူထပ်မံတွင်ယူနိုင်ခဲ့တာပဲဖြစ်ပါတယ်။အဆိုပါတွင်ဂူကြောင့်အောင်ကျော်နိုင်ဟာဘူတန်လေးမှာပွဲစဉ်6ပွဲဆက်ကိုတွင်နိုင်ခဲ့တဲ့ကစားသမားဖြစ်လဲမှတ်တမ်းဝင်သွားခဲ့ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။